ဒီနေ့တိုကျိုတာဝါရဲ့အလှဆုံး photo spot နေရာလေးတွေကိုတက်ပုံတွေ့ရိုက်ခဲ့ပါတယ်ဒီလိုပုံလေးတွေပေါ့နော်ဘယ်နေရာလေးတွေတွားခဲ့လဲဆိုတာလိုက်ခဲ့ကြအောင်နော်မိကတော့အရင်ဆုံးအာကာဘန်နဲ့ပါရှိပူတာလေးကိုအရင်တွားလိုက်တယ်ပေါ့နော်ဒီပူတာလေးရဲ့ဒီထွက်ချင်းပေါ့နော်လမ်းစုံလေးနေရာမှာလည်းအရန်ကိုလာတဲ့ photo spot တနေရာလေးရှိပါတယ်ဒီနေရာလေးကလည်းလေလှတဲ့နေရာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့တန်းစီနေကြတာပေါ့နော်ကတော့လေတိတ်အကြာကြီးတန်းမစီလိုက်ရအောင်မီးပွိုင်မီးနေတဲ့အချိန်ဆိုရင်ပို့ပြီးတော့တက်ပုံကောင်းကောင်းလေးတွေရတယ်ပေါ့နော်ဒီနေရာရဲ့ location လေးပါထည့်ပေးထားမယ်နော်ကျမရဲ့လက်ကိုရောက်ပါပြီဒီနေရာရဲ့ပြပါဆိုတော့မလူတန်းစီနေနောက်ထပ်တနေရာကိုသွားပါပြီဒါကမေတို့နောက်ထပ်တနေရာလေးကိုသွားနေတဲ့လမ်းတစ်လျှောက်ပေါ့နော်ဒီလမ်းလေးရဲ့တော်တော်လှတယ်ဒါကတော့နောက်ထပ်တနေရာကိုရောက်ပါပြီဒီနေရာကလေပို့ပြီးတော့နာမည်ကြီးတာပေါ့နော်နောက်ထပ်တနေရာတော့ရောက်ပါပြီတန်းစီနေရတယ်မလဲဒီမှာလည်းတန်းနေစီနေရမလဲလင်းကြီးဖြစ်တယ်မကူနမနေရောက်တာနော်ဒီနေရာကပို့ပြီးနာမည်ကြီးတော့မေတို့ဆိုရင်လေ45မိနစ်တနာရီလောက်ကိုစောင့်လိုက်ရတာပေါ့နော်နောက်ဆုံးတော့ကိုရီအလဲကိုကြာရောက်လို့လာပါပြီနောက်ဆုံးတော့ရပါပြီဒါတော့မှမေတို့သွားတာဗုဒ္ဓဟူးနေမို့လို့เนาะစနေတနင်္ဂနွေလာဆိုရင်တော့ပို့ပြီးစောင့်ရလောက်တယ် location လေးလည်းထည့်ပေးထားတယ်เนาะတနားလောက်စောင့်ရပြီးတကာလာပြီးသွားပါပြီဟိုမှာတော့တန်းရှည်ရတော့ဆက်ပြီးစောင့်ကန်ကောင်းချင်တော့လေမေရိုက်တဲ့အလဲကြမှာပဲဒီတိုင်ကြီးကမီထွန်းတာနဲ့လုံးဝကွက်တီကြုံသွားတာပေါ့เนาะဒါတော့တောင်ဝါရဲ့အောက်ခြေကိုရောက်ပါပြီဒီတာဝါတိုင်ရဲ့အောက်ခြေနားမှာလည်းတပ်ပုံရရင်လှရတယ်ဒီလားအားလုံးပဲတက်တာနောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်